ဒီခါလေးလာမယ့်တင်ခင်းစာကတော့ Adobe Premiere Pro CS10 မှာတိုက်တယ်စာရန်ထိုးနည်းလေးဖြစ်ပါတယ်ဒါတော့ကျွန်တော်နောက်ခံအနေနဲ့ထားမယ့်ဟာလေးပေါ့နော်ဒီအသံဖိုင်လေးကိုဖျောက်ထားခြင်းနဲ့ကျန်တော့ဒီနေရာမှာ toggle track output ကိုဖြုတ်ထားလိုက်ပေါ့နော်ကဲဒါဆိုရင် file ကိုတော့ပါမယ် file ကနေပြီးတော့ new ကနေပြီးတော့တိုက်တယ် keyboard ပေါ်ဆိုရင်တော့ control D ပါ control D နဲ့လိုက်လို့ရှိရင်1 2 3 1 2 3 8 3ဒီနေထားနဲ့ time base ကြတော့29.97 fps frame per second ပေါ့နော်ကဲဒါဆိုရင် square pixels နဲ့ပဲရွေးပါမယ်ပြီးရင်နေမှာတိုက်တယ်01ဆိုတဲ့နာမည်လေးနဲ့ပေးပါမယ် okay နဲ့လိုက်ပါဒါဆိုရင်တော့တိုက်တဲ့ပေါက်လေးကြားလာပြီပေါ့နော်ကဲဒီနေရာမှာစာရိုက်ပါမယ်စာရိုက်မယ်ဒီနေရာမှာ MID နော် control A select ပေးပါမယ် select ပေးပြီးမှဒီနေရာမှာရွေးပါမယ်MID times 0မယ်ပေါ့နော်MITDC နော် MITDC ရန်ကုန် YN G1 ရန်ကုန် MITDC ရန်ကုန်ကဲဒါဆိုရင် MITDC ရန်ကုန်ဒီကောင်လေးကိုကျွန်တော်တို့က save လုပ်မယ်ဘယ်မှာဒီနေရာလေးမှာပုံစံမျိုးလေးတွေကိုကျွန်တော်တို့ control A နဲ့လိုက်ပါပြီးတော့ကိုကြိုက်တဲ့ပုံစံမျိုးလေးတွေကိုဒီနေရာမှာကြောင်းယူပါမယ်MITDC ရန်ကုန်တို့တစ်စောင်းလေးလုံးမယ်အတလေးနော် underline လေးထည့်ချင်တယ်နော်ကဲဒါလေးတွေကတော့ကိုလိုသလို size လေးတွေအကြီးသေးကိုလုပ်ပေးလို့ရပါတယ်ဒီနေရာလေးမှာကစားပေးလို့ရတာပေါ့နော်ကဲဒါကြတော့ leading နော်underline ထားပါမယ်ဒီနေရာမှာ bow ရွေးပါတယ် bow idly ရွေးမယ်ဆိုရင်လည်းရပါတယ် bow extended နော် bow extended bow oblique ရွေးထားလိုက်မယ်ပြီးရင်တော့ဒီကောင်လေးကငင်းလောက်ထက်ကျုံမယ်ရှင်းမယ်ကျုံမယ်အဲ့လိုမျိုးတွေပြုလုပ်ပေးလို့ရပါတယ်ဒီကောင်လေးက corning လို့ခေါ်ပါတယ် corning နော်ကဲတိုက်တင်မှာဒီကောင်လေးတွေကိုကျွန်တော်တို့သေချာရွေးပေးဖို့လိုပါတယ်ကဲနောက်ထပ်တစ်ခုကိုရှာရေးလိုက်တယ်ဒီနေရာလေးမှာကြတော့ကျွန်တော်တို့ကနေပြီးတော့စွချီဆိုတဲ့ဖုန်းလေးကိုရွေးပါတယ်ဒီမှာရေးပါမယ် sorry W 68ကိုရွေးပါမယ် W 68ကိုရွေးလိုက်တယ်ရွေးလိုက်ပြီးမှကျွန်တော်တို့ကနာမည်ရေးလိုက်ပါမယ်ဒါဆိုရင်သူကဒီမှာရေးလို့မရဘူးဆိုတဲ့အခါကျတော့ keyboard ပေါ် caps lock ကိုပြင်ပေးလိုက်ပါပြင်ရေးပါမယ်ဘောကျော်ဝင်နော်ဘောကျော်ဝင်ကဲဒါဆိုရင်ဒီနေရာလေးမှာယောမနော်ယောမဒီဖြစ်တယ်နော်ဒါလေးရောအဆင်ပြေတယ်ယောမ digital နော်ယောမ digital ကဲဒါဆိုရင်ကျွန်တော်တို့ဒီစာတန်းလေးတစ်ခုကိုစင်တာထားပါမယ်စင်တာထားပြီးတော့ဒီဘက်မှာကြည့်လိုက်ပါ transform ရှိမယ် transform မှာကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုမှုံလေးလုပ်လို့ရတယ်လင်းအောင်လုပ်လို့ရတယ် position နောက်ပြီးတော့ဒီနေရာမှာ face ဆိုတာရှိတယ်
Piero Gushima, and Nayang Legend or Yuta, no? Fit Tiger, solid linear gradient, Shiba did it. Number of gradient below you, man. We are Kala Jara Legend or Dima Jara, 10,000 down, and the only you be man. Okay, no? There's a gradient need help, no? You might digital, no? Get it about MITDC, young original, solid, four color gradient and over, man. Be a color level. Why young Lego, be like a man, okay, no? There's a four color gradient. Get any amount of general, feeling and Dora, shin, texture, no? P and general strokes go over man strokes. Inner strokes go add low lighter, add till lighter one. P and in Yama outer stroke will add till lighter. P and in Yalima, general outer stroke go a few young later. Okay. Hobby. Do the heart heavy door angle below till yale. Never do ma. Drop his yeah, S yes, without Ezra, Gana, another little H local, Dev. Dev got blouty a Najuman. Other lady, Saga or Blout Tom and Saga without G man. Element, in a stroke school, Meloginos and the little baby, demand delete, so I should delete. That's an inner stroke machine. Now, outer stroke or add low lighter, outer stroke I see that. Straw outer stroke go. Ma, she on top of angle of blow tomle and angle size and the loudy tom, no? Get us an Auga Yoma digital, Dova man. Pay out on the shadow, Bacala tomle shadow, a wire on top of that, no? Why only? Get the 8 shadow obesity going in it, man. Piano angle go nene and if I was a lemon, plus minus here. Then out of the distance of Kobe of Low Tomle, the Domio Taluyano. Get us distance cycle of the chimle, distance go Nineveh Tame, PN background. Background a neon tamla, the more red in Yama solina. Now I'm a solid ghost. No? Fit tiger. So what the calale? No, Tabelama. Bien. Babel. No? Fit die, background my fit die. Bien door. Pocala gradient. Balance size. No? New which Luya, the name of light angle below Tomle. They are two. Dalere, this go Diniama, Kaliki Luya, the show they are premier or Tongma, Johnny Yarabona, I mean, I know Josiam Lobao, premier Hatongo, Combat, Eddie Lower, Mias and Mother, design the other somebody. No? Dame, Tita Madhua, Premier Ha, animation law, same view, to editing Titan, simple bada. Animation loader Kama, Adobe after don't you read all. Animation loader up for video Kama. Get the Lodinia marginal background or Matonjino, background to originate, Ma Pala, the background never don't you, man. So, background so like only a mention of that's when the Pungan Dayadora. Piano, the only go, Siplo much pare. Siplo would give a control as low lighter, tomorrow control shift as low light. Control shift as low lighter, come on, the go. Pungan never, that's me, who are already tied the go back. Didn't or Siploman DLE title project, no? Siplo Bade, that's one title project Yado,
ပြန်သူတို့ရောကျွန်တော်တို့ကနေပြီးတော့ဒီနေရာမှာပါတယ်ထက်လို့ရတဲ့ဒီနေရာမှာ vertical center နော် vertical center ဒီမှာ horizontal center ဆိုပြီးတော့တမျိုးလေးဆိုရင်တော့ကျွန်တော်တို့အတွက်အဆင်ပြေတာပေါ့နော်ဥပမာ Yoma Digital MITDC ရောလောလောဆယ်ကျွန်တော်တို့ကနေပြီးတော့ delete လုပ်မယ် delete လုပ်ဖို့အတွက်သူ့ကို right click ထောက်ပြီးတော့ clear ဆိုတာတော့ delete ပေါ့နော်ကဲဆိုပါတော့ကျွန်တော်တို့ဒီကောင်လေးကို center ချိန်မယ်ဒီမှာ vertical center horizontal center ဆိုပါတော့ကျွန်တော်တို့တစ်ခါတလေကြတော့ဒါလေးတွေကတော့အရေးကြီးတယ်ဥပမာဖေးကိုရောင်းတာတော့ပါတော့เนาะကျွန်တော်တို့ချိန်တဲ့အခါမှာအဆင်မပြေတာတော့ပါတော့ဆိုရင်ဒီနေရာမှာ distance ဒီကောင်လေးကိုချိန်ပြရတယ် horizontal center vertical center เนาะဒီလိုပုံစံမျိုးလုပ်ပေးတယ်ဒီမှာလည်းသူကသူ motion background ဆိုပြီးတော့သူပြပေးတာပေါ့เนาะဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့နောက်ထပ်ဘာတွေထည့်လို့ရလဲเนาะ new title based on current title တဲ့ new title တခုယူမယ်based on current title အပေါ်မှာပဲမူတည်ပြီးတော့ကျွန်တော်တို့နောက်ထပ် title တခုယူပါမယ်เนาะ okay နေလိုက်ပါဒါဆိုရင်နောက်ထပ် title တခုရမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ် title တခုကိုဒီနေရာမှာထည့်ရေးပါမယ် Yoma Digital ဓာတ်ပုံနဲ့ဗီဒီယိုเนาะဒီကောင်လေးကိုလည်းကျွန်တော်တို့ကနေပြီးတော့ selection 2ကိုယူရယ်ပြီးတော့ vertical center horizontal center เนาะဒီကောင်လေးကိုလည်းကျွန်တော်တို့ shift လုပ်ပါတယ် control shift s နဲ့လည်း shift လုပ်ရအောင်ပေါ့เนาะ title 02เนาะ title 02ဆိုပြီးတော့ရေးပေးလိုက်ပါတယ် shift လုပ်ပါတယ်ကဲဒါဆိုရင်ဒီကောင်လေးတွေကိုလိုချင်တဲ့အနေအထားတွေကိုရတော့ရေးဆိုရင်တော့ကျွန်တော်တို့နောက်ထပ်ဗာတွေလုပ်လို့ရသလဲဒီနေရာမှာ rectangle 2တော့ဒါတွေကတော့ဖြည်းဖြည်းချင်းကျွန်တော်တင်ပေးတော့မယ်ဒါတွေကတော့ path type 2ဆိုတာလေးပါတယ်เนาะကိုလမ်းကြောင်းပတ်လမ်းကြောင်းပေးပြီးတော့ကျွန်တော်တို့အလုပ်လုပ်တာပေါ့เนาะ path type 2ဆိုပြီးတော့เนาะဒါဆိုရင်ဒါတွေကတော့နောက်မှကျွန်တော်title ကနေမှာရှင်းဆက်ပြီးတော့တွားတာပေါ့เนาะဒီသင်ခန်းစာကတော့ဒီလောက်ပဲပေါ့เนาะကဲဒါဆိုရင် close ကိုပိတ်လိုက်เนาะဒီနေရာလေးမှာ close ကိုပိတ်လိုက်ကဲကျွန်တော်တို့ရဲ့ title ကိုထည့်ပါမယ် title ဒီနေရာမှာ title မဝင်သေးဘူးပေါ့เนาะ title ကိုထည့်ဖို့အတွက်ဒီနေရာမှာYoma Digital ဓာတ်ပုံနဲ့ခုကြည့်ရနော်ဒီကောင်လေးကိုအရင်ဆုံးဘာမှထည့်ရမလဲYoma Digital နော် Yoma Digital ဒီမှာဓာတ်ပုံနဲ့ဗီဒီယိုနော်ဒီမှာထည့်လိုက်တယ်ကျွန်တော်တို့အရင်ဆုံးမလုပ်မလဲသူကိုpreview လုပ်ကြည့်ပါမယ် Yoma Digital နော် Yoma Digital ဓာတ်ပုံနဲ့ဗီဒီယိုကဲအဲ့ဒီ title နှစ်ခုကိုကျွန်တော်တို့ကနေပြီးတော့မလုပ်ပေးမလဲဆိုတော့ effect လေးတွေထည့်မယ် title လေးတွေကို effect လေးတွေထည့်မယ်နော် effect မပါတဲ့ title ကတော့ရိုးရိုးရေးဆိုတော့ကြည့်လို့လည်းမကောင်းဘူးနောက်ပြီးတော့တုံးတီးပေါ့နော်အဆင်မပြေဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးတွေကို effect ထည့်ပေးရအောင်ပေါ့နော် effect ထည့်ဖို့အတွက် effect ကိုတွားမှာဖြစ်ပါတယ် effect နော် effect ကိုလိုချင်တဲ့ effect လေးတွေယူပါမယ်ဒီနေရာမှာဒါ preset ဆိုတာရှိတယ်နောက်ပြီးတော့ဒီနေရာ preset ထည့်ရမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ video effect ဆိုတာရှိတယ်နောက်ပြီးတော့ video transition ဆိုတာရှိတယ်video effect ကိုဒါပါ video transition တော့ပါ video transition ကနေပြီးတော့ဒီနေရာတွေမလေးတွေမှာ white ဆိုတာရှိမယ် white ကျွန်တော်တို့က white ကိုအရင်ဆုံးထည့်ကြည့်လိုက်ပါမယ်ပြီးရင်သူကို run preview လုပ်ကြည့်ပါမယ် keyboard ပါဒါလေးတွေကိုကျွန်တော်တို့ဟိုလောက်ခေါ်လဲဆိုတော့ white လုပ်လိုက်တယ်ပေါ့နော်ဒီလိုပုံစံမျိုး white ဆိုတာရုပ်သိမ်းတဲ့ပုံစံမျိုးပေါ့နော်ဒါဒီလိုမျိုးကြာလာတဲ့ကောင်လေး white လုပ်တယ်လို့ခေါ်တာပေါ့နော်ကဲဒါတော့ band white နော် band white မကြိုက်ဘူးဒီကောင်လေးကို right click ထောက်မယ် clear လုပ်မယ်နောက်ထပ် effect တစ်ခုကိုထည့်ပါမယ် bundles effect လေးကိုထည့်လိုက်တယ် run preview လုပ်ပါတယ်ဒါ bundles effect လေးကကြတော့ဒီလိုဘေးကိုနေပြီးတော့ထွက်လာတယ်ဒါလေးကြတော့တစ်မျိုးပေါ့နော် Premiere တကယ်ကိုသုံးလို့ကောင်းပါတယ် video edit လုပ်တဲ့အခါမှာဒီ Premiere နဲ့ပဲ edit လုပ်တဲ့အခါကျွန်တော်တို့ရုပ်ထွက်ဒီရောသူ original တိုင်းကိုကျွန်တော်တို့ရိုက်ထားတဲ့အတိုင်းကိုသူက
ပုံထွက်လာမှာပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒါကတော့အစားပေါ့နော်ဒီစာတင်းအစားကိုနေပြီးတော့ effect ထည့်တာပါအဆုံးကတကူကိုထည့်ထည့်မယ်ဆိုရင်လည်းရှက်ခဝိုင်ကိုကြိုက်တဲ့ကိုကြိုက်တဲ့effect လေးကိုအသုံးပြုလို့ရပါတယ်ဒီမှာ paint splatter ဆိုတာရှိပါတယ် paint splatter effect လေးကိုကျွန်တော်တို့ထည့်ချင်နေဆိုရင်ထည့်လိုက်ပါတယ်ကဲ paint splatter ဆိုရင်ဒီလိုပုံစံမျိုးလားယောမဒီတဲ့ပုံလိုဗီဒီယိုမကြိုက်ဘူးဆိုရင် right click တောက်ပါတယ် clear လုပ်ပါတယ်ပြီးတော့ဒီနေရာမှာ watch white vanishing blinks ရန်ကိုသုံးလို့ကောင်းပါတယ် vanishing blinks ကအေးမှာလည်း vanishing blinks effect လေးတွေရှိတယ်ဒါလေးတွေ vanishing blinks ဥမာယောမ digital ဓာတ်ပုံယောမ digital ကနေပြီးတော့ကျွန်တော်တို့ vanishing blinks နဲ့နေပြီးတော့ဓာတ်ပုံနဲ့ယောမ digital ကနေပြီးတော့ပြောင်းသွားတယ်vanishing blinks နဲ့ဓာတ်ပုံနဲ့ဗီဒီယိုဆိုပြီးတော့ပြောင်းသွားကဲဒါဆိုရင် RAM preview လုပ်ကြည့်ပါမယ်ယောမ digital ဒါဆိုရင် vanishing blinks effect လေးထည့်လိုက်တယ်ဓာတ်ပုံနဲ့ဗီဒီယိုကဲဒါဆိုရင်ဓာတ်ပုံနဲ့ဗီဒီယိုလေးကျွန်တော်တို့ effect လေးတွေလိုက်ထည့်ပါမယ်separate boxer random white เนาะ pin wheel လေးကိုတစ်ခေါက်ထည့်ကြည့်ပါမယ် pin wheel เนาะ pin wheel เนาะကဲဒီနေရာမှာ stretch လေးကိုတစ်ခါတော့ကြည့်ပါမယ် slide เนาะ slide လေးတော့ကြည့်မယ်ကဲ band slide လေးကိုကျွန်တော်တို့ဒီနေရာမှာထားလိုက်မယ် band slide เนาะကဲဒါလေးမှာထားလိုက်band slide ကတခါလေးရုပ်သိမ်းတော့တယ်ပြီးရင်ကျွန်တော်ကဒီကောင်လေးကိုလောလောဆယ်ဒီဘက်ကိုဆွဲထားလိုက်တဲ့အခါမှာကျတော့ effect ထည့်လို့မရတော့ဘူးเนาะဒီနေရာမှာရောက်မှသူ effect ကနေပြီးတော့ဘယ်နောက်မှာထည့်ချင်တယ်ဆိုတော့ဘယ်လိုမျိုးကဲ center march ကိုထည့်ကြည့်ပါမယ် center march เนาะကဲဒီဘက်မှာ center split နဲ့ push effect လေးထည့်ကြည့်ပါမယ်ကဲရပြီဒီကောင်လေးနှစ်ခုကိုပေါင်းလိုက်ပါလေရောเนาะဟုတ်ပြီeffect လေးတွေကအများကြီးစုံသွားပြီပေါ့နော်ကဲဒါဆိုရင် RAM preview လုပ်ပါမယ်နောက်ထပ်တစ်ခုကဲ center march ဓာတ်ပုံနဲ့ဗီဒီယိုကဲပြီးရင် band slide effect နဲ့လုပ်လိုက်ပါပြီကဲဒါဆိုရင်ဒီ title ခန်းသားမှာနေပြီးတော့ title လေးတွေထိုးထည့်သွားမယ်နောက်ပြီးတော့ title ပေါ်မှာ effect တွေရောသုံးထည့်သွားမယ်အဲ့ကမှလှပရတဲ့ title လေးတွေကိုဖန်တီးတတ်မယ်လှပတဲ့ transition လေးတွေ transition effect လေးတွေကိုအသုံးပြုရတော့မယ်เนาะတကယ်တော့ဒီ premium မှာ effect တွေကအများကြီးပါသူမှပါလာတာနေသေးတယ်ဆိုရင်ကျွန်တော်က third party plugin ဆိုပြီးတော့ဒီဒါဒီယာ software ပေါ့เนาะဒါဒီယာရှင်းဆက်ပြီးတော့အသုံးပြုတဲ့ software ပါဒါ third party plugin ဆိုပြီးတော့ကျွန်တော်တို့အများကြီးရှင်းဆက်ပြီးတော့အသုံးပြုလို့ရပါသေးတယ်ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုတွေ edit လုပ်တဲ့အခါမှာကြတော့ဒီ premium ဟာကောင်းပါတယ်လို့ကျွန်တော်အနေနဲ့ညွှန်ကျင်ပါတယ်ဒါဆိုရင်ဒီtitle ကန်တာကတော့လောလောဆယ်ဒီလောက်နဲ့ပဲเนาะတခြားသင်ခန်းစာတွေမှာလည်း title နဲ့ပတ်သက်ပြီးတော့ကျုံတော့ပြောပေးအောင်မယ်အားလုံးပဲကျေးဇူးတင်ပါတယ်